ာတင်ပြောပိုင်ပြီးစင်ကာပူနိုင်ငံတွင်ပြီးပွားရေးဖြင့်ကြောင်းပြီးထားပြီးကမ္ဘာနံပါတ်၈ထော်နီရိုဘင်တင်နန်းများခေါင်းဆောင်မှုဂူရိုကြီးဂျက်ဖီမက်ဆွဲတင်နန်းများကမ္ဘာကျော်ခုနှစ်ကိုလာပြီးပွားရေးတင်နန်းများနဲ့မီလီယံလာမိုင်းစွမ်းဆွေတပည့်တင်နန်းများကိုစင်ကာပူထိုင်းနှင့်ပြည်တွင်းကီပါတို့လေ့လာတင်ကြားခဲ့ပါသည်ဆရာတင်ပြောပိုင်သည်အာဆီယံနိုင်ငံများစင်ကာပူထိုင်းနှင့်ဗီယက်နမ်နိုင်ငံများရှိနာမည်ကြီးတစ်ခုလိုများတို့လည်းပညာရေးလေ့လာရေးကြီးထွက်ရှိထားပြီးစီးပွားရေးအကြံပေးအဖြစ် UN စီမံချက်များတွင်၎င်းအစိုးရဝင်ကြီးဌာနအဆင့်စီးပွားကူတန်းဝင်ကြီးဌာန SME ဌာနများနှင့်တယ်လီနော့ကိုယ်စားလှယ်များကုမ္ပဏီကြီးများတွင်လည်း Corporate Training ကုမ္ပဏီထိပ်ကိုတင်နှံများအားအဖွဲ့စည်းပေါင်းတရာကျော်သို့အားပေးဆောင်ရွက်ခဲ့ပါသည်ဒုတိယတစ်ပိုင်းအနေဖြင့်နော်ဆရာအနေနဲ့7နှစ်တောင်ခွဲတော့မယ်နော်ဆိုလို့ကြာနည်းနည်းလေးပြောဦးမှာဒါဆိုရင်7နှစ်တောင်ခွဲတော့မယ်ဆိုတော့ okay အဲ့တော့ business နဲ့ပတ်သက်ပြီးတော့ဆရာက formula တွေပေးသွားပြီးပြီဆိုတော့ where the attraction ချမ်းသာတဲ့ debt တွေကိုကူးအောင် debt ဆိုတာကူးတယ်နော်နောက်ခုဆရာစင်းနဲ့စာသင်တဲ့ debt တွေဘာတွေကူးလားဖြစ်နိုင်ခြေ debt အာချမ်းသာဖို့အောင်မြင်ဖို့တိုးတက်ဖို့ business တွေအောင်မြင်ဖို့တိုးတက်ဖို့ debt ကူးလား debt ကူးလားတက်ကူလားမကူလားဆရာနဲ့တက်ကူတယ်မကူဆူဟောဆရာနေနေတည်အောင်မြင်နေနေတည်တယ်အဲ့ဒါဓာတ်ဆိုတာကူးယူရတယ်ဟောဓာတ်ဆိုတာဆရာအဖြစ်ကူးယူမှရမယ်နော်ဒါကြောင့်ဓာတ်သဘောအများနဲ့ကူးနေတယ်ဓာတ်သဘောဆိုတာအများနဲ့ကူးယူနေရတယ်ဒါကြောင့်ဓာတ်သဘောညာကူးပါအဲ့လိုသွားဖို့အတွက်ဆရာအားလုံးနေတိုင်းနေတိုင်းအောင်မြင်နီးဓာတ်တွေကူးရတယ်ချမ်းသာနီးဓာတ်တွေကိုကူးရတယ်ဘယ်လိုကူးမလဲ where the attraction တန်လိုက်တဲ့ကိုရှိကူးလောင်နေတိုင်းရွတ်လို့ရဆရာဆိုရင်ဆရာဖုန်းမှာအဲ့ဒါအများနဲ့ကတ်ထားနော်ဆရာဖုံးမှာအများနဲ့ကတ်ထားတယ်ပတ်စံတုံးကြီးနဲ့အများနဲ့ကတ်ထားတယ်နော်အရင်တော့ကတော့လောဘနဲ့ပတ်စံရှာတာယူသားစွာဝန်ခံတယ်ဆရာ1 million ပြည့်အောင်ရှာတယ်3နှစ်လောက်နေတဲ့အချိန်2019လောက်မှာပြည့်ပါတယ်1 million business ကြီးဖြစ်တယ်ဒါပေမဲ့နောက်ပိုင်းမှာတရားတွေအများကြီးလုတ်တဲ့အခါမှာယူသားပြောရင်အခုချိန်မှာပတ်စံမလုချင်းတော့တောင်ဆရာ CEO ရာထူးစွန့်ဆရာအခုစွန့်ထားတယ်ကုမ္ပဏီကိုစွန့်ပေးထားတယ် CEO ရာထူးစွန့်လိုက်ပြီးရှယ်ယာတွေကုမ္ပဏီကိုခွဲဝေပေးထားတယ်ဝန်ထမ်းတွေကိုခွဲဝေပေးထားတယ်ကုမ္ပဏီကိုခွဲဝေပေးထားတယ်တချို့ပေးလို့ရတော့ပေးနေတယ်အခုကဘာလို့ပေးကျင်လဲဆိုတော့ကိုလုတ်ခဲ့တဲ့အတွေ့အကြုံတွေကိုလူတွေကိုလိုက်ပေးကျင်တာနော်ဆရာတမျိုးပြောင်းသွားပြီစိတ်တွေအများကြီးပြောင်းသွားတရားတွေပို့လုတ်လိုက်တော့ဘာနှစ်သာလာလဲဆိုတော့ပုံမြင်လာကံကောင်းတယ်ဒီလူတွေနော်အရင်တော့ဆိုရင်တော့ဆရာစီးပွားရေးလုပ်နေဦးမှာတေချာပဲနော်ကုန်းပြဖြစ်သွားတာကိုကျေးဇူးတင်ညနော်အဲနိုင်ငံကြီးတွေအခုလိုဖြစ်သွားတဲ့အခါမှာဆရာဖုန်းကြီး၁၈ရဲ့ဝတ်ဖြစ်တယ်အဲ့ဒါကိုကျေးဇူးတင်ညတော်နေမှာမဟုတ်ရင်ဆရာစင်အခုလိုဟောပြမှာမဟုတ်သေးဘူးအဲ့ဒါအမှန်ကန်ပဲကိုစီဝိုင်းကိုလုတ်ပြီးတော့အဲ1 million ပြည့်အောင်ပဲလုတ်နေမှာပဲ1 billion ဖြစ်အောင်ပဲသူစ조사သွားမှာပဲเนาะအဲ့တော့ဆိုရတဲ့ဘောကโอเคချမ်းသာနေဆိုတာဆရာပြောပြမယ်เนาะဆရာတို့လက်ချင်းငယ်3နှစ်အတွင်းအဲ့ဒါကိုရအောင်ကျင့်တူကဘာရွတ်ရလဲဆိုရင်နေတိုင်းရွတ်เนาะအဲ1 million ပြည့်ချင်းတိမ်မောင်းတောင်းနေရှိကိုမှဝင်ငွေရချင်း admire successful rich people ရေးထားငါသည်ချမ်းသာတဲ့သူတွေကိုအားကြတူယူတယ်I create money flow day by day. ငါနေတိုင်းဝင်ငွေတွေစီးဝင်နေရ။နေတိုင်းဝင်ငွေရှိရ။ top positive တက်က positive လာ။ဆင်းရဲတဲ့သူတွေအများတန်းဆင်းရဲတယ်။သူတို့မှာ negative တက်ပဲရှိတယ်။တသက်လုံးဘယ်တော့မှအဆင်မပြေဘူး။ဒါနေရမှာ။နော်ဒါနေရမှာ။ဒါ debt တို့ရဲ့သဘော။စိတ်တို့ရဲ့သဘော။ negative သမား negative ပဲတွေးတယ်။ positive သမား positive အများတန်းရ။ဒါသူ့ရဲ့စိတ်တို့ရဲ့နေရမှာ။စိတ်တို့ရဲ့စွမ်းဒါတဘာဝတရားကြီးတရား create money flow day by day ကိုယ်စိတ်ထဲမှာတွေးတဲ့အရာတွေပဲပုံပေါ်တယ်ဒါတဘာဝတရားအဲဆင်းရဲတဲ့သူတွေသူ့သေတနာပြုကြည့်ပါဘယ်တော့မှကျမတို့ကချမ်းသာမှာမဟုတ်ဘူးကျမတို့ကံပဲကျမတို့ကဒီဘဝပဲနေရမှာလေအဲသူများနေရဖြစ်တာကိုကဒီလိုပဲဆိုတော့မင်းအောင်အဲ့တော့ငါဖြစ်နိုင်ငါပတ်စံနေနေတိုင်းဝင်ထိုင်ရ create money flow day by day နေတိုင်းပတ်စံနေလက်ပတ်နေရမယ်ဟောအဲ့ဒီလိုနေတိုင်းရွတ်ပြီးပတ်စံဆိုတာကတကယ်တော့စရုပ်အားလုံးကလှုပ်ရချက်က add value to other people rich စရုပ်ပြောင်းမြန်ရင်တော့ပတ်စံရှာတဲ့နည်းလမ်းကိုချမ်းသာဖို့ဘယ်တော့မှမလုပ်နဲ့ဘယ်တော့အခါမှမရသူများနေပတ်စံရှိအောင်လှုပ်လှုပ်ပေးဖို့ဆိုရဲစိတ်ကိုလှုပ်ငါပတ်စံရှိတဲ့အချိန်မှာဘသူတွေကိုငါဘလောက်လှုပ်ပေးမလဲလှုပ်အလောက်ကင်ဘလောက်ဖန်နေပေးမလဲကုမ္ပဏီဘလောက်လှုပ်ပေးပြီးလူတွေကိုဘလောက်ဝန်ဆောင်မှုငါပေးမလဲလူတွေကိုအောင်မြင်အောင်အစဉ်ပြောင်းလုပ်မယ်ဆိုရင်အဲ့လူပိုချမ်းသာအဲ့ဒါဆရုပ်တက်သဘောပဲကိုချမ်းသာအောင်လုပ်မယ်ဆိုတာသူတစ်ပါးတွေကိုဖြည့်ဆည်းဖို့မိဘပါရင်ပါမယ်ကျေးဇူးရှိတဲ့ဆရာသမားတွေပါရင်ပါမယ်လှုပ်ဖော်ကင်ဘက်တငယ်ချင်းကောင်းတွေပါရင်ပါမယ်ကိုအကူညီခဲ့တဲ့ဖောက်သည်တွေပါရင်ပါမယ်ဟောဒီလူတွေကိုငါပြန်တန်ဖိုးပေးဖို့ဆိုတဲ့စိတ်လှုပ်အဲ့ဒီလိုသုံးချက်လုပ်ရင်ဧကမုချ္ချဆရာဟောကိန်းထုတ်ရဲတဲ့
အားလုံးချမ်းသာလာလိမ့်မယ်။၃နှစ်လောက်ကိုဒီဇိုင်းမမလုပ်။ယုံယုံကြည်ကြည်တော့လုပ်ဖို့လိုတယ်နော်။နော်အဲ့ဒီလိုအားနဲ့ထုတ်ဖို့တော့လိုတယ်နော်။အဲ့ဒီမှာလှုပ်ဝက်ချက်ကသကလုံးတစ်တလုံးရေးပေးပါ။ကြွက်ခုတ်မယ်ဆိုရင်ကြောင်မဲဖြစ်တယ်။ကြွဲကိုခုတ်မှရှင်သိဖြစ်တယ်မှတ်ထား။ကြွက်ခုတ်မယ်ဆိုရင်ကြောင်မဲဖြစ်တယ်။ကြွဲကိုခုတ်မယ်ဟဲ့ဆိုရင်တော့ရှင်သိဖြစ်ပြီသားမှတ်။ကိုစပြီးတော့တွေးကြတဲ့ကသိန်းကိုရာငဏန်းထောင်ငဏန်းကိုစမ်းသားရ။အဲ့လိုကြွဲခုတ်မယ်ဆိုရင်တော့ချမ်းသာလာလိမ့်မယ်။ရှင်သိမင်းကြီးဖြစ်လိမ့်မယ်။စရဲကကြွက်ကလေးခုတ်မယ်။၁၀သိန်း။သိန်း50ဆိုရင်တော့ကြွက်ခုတ်ဖို့ဆိုရင်တော့ကြောင်မဲဖြစ်မှာ။ချမ်းသာခြင်းအလုပ်အများကြီးလုပ်ဖို့မလို့အကြီးတွေကိုနည်းနည်းလေးလုပ်တတ်ဖို့ပဲလိုတယ်။မှတ်ထား။သေးသေးလေးတွေအများကြီးလုပ်နေရတဲ့အစားရင်အကြီးကိုသေးသေးလေးကြစ်ကြစ်လေးလေးလုပ်သွား။ချမ်းကိုချမ်းသာဒါဖော်မြူလာပဲဒါဖော်မြူလာပဲဆရာအလုံးဒါကြောင့်အလီဘာဘာတို့ဘာတို့ဒီလိုပဲအကြီးတွေကိုကြစ်ကြစ်လက်လက်လုပ်ဒါဒါကိုဆရာအဖြစ်စမ်းသာအကြီးတွေလုပ်မှရကျွဲကိုခုတ်နိုင်တဲ့သူဖြစ်မှရှင်သင်မင်းဖြစ်မှာဒါကြောင့် where the attraction ဆိုတာကိုယ်စိတ်ကိုကိုယ်အိတ်ထက်ကိုပြောင်းအောင်ပါ admire successful rich people အေးသူတော်ရှမ်းသာငါလည်းရှမ်းသာမှာငါလည်းလူသားပဲနော်ဆရာတော်လက်တော်တစ်လုံးရအောင်လှုပ်လှုပ်ခဲ့တာသိန်းတရား share ဆခေါ်ပြီးတော့ပတ်ဆံရှိဖို့မလို့ကိုယ်အလုပ်ကိုယ်လုပ်ကိုယ်ယုံကြည်ချက်ရှိရမယ် share ခေါ်share format လိုချင်ဆရာကိုနှမ်းပြောလိုက်ဆရာထုတ်ပေးမယ် share ဘလို့ခေါ်ဘလို့ပြန်ခွဲဆရာမှာရှိတယ်ပေးမယ်ဒါဆရာဒါနလုပ်ထားပဲအားလုံးအဆင်ပြေပြီးတယ်လုပ်ပေးမယ်เนาะလိုတာပြောဆရာနေလိုက်နေအများကြီးကျင်သုံးခဲ့တာလည်းအများကြီးရှိတယ်အဲ့တော့ admire successful rich people တွေကိုဆရာအဖြစ်လုပ်ပါ create money flow day by day နေတိုင်းပတ်စံလေးမယ်ယုံပါเนาะ add value other people rich ဖြစ်အောင်လုပ်ပါဒါဆိုရင်ဆရာအဖြစ်အောင်မြင်မယ်လို့ဆရာနေဖြင့်လေးစားရှိခင်ဆိုအားလုံးကိုအကြံပြုပါတယ်ဒါကြောင့်ဒီနေ့ဆရာအနေနဲ့အားလုံးကိုအားပေးချင်တာတော့အားလုံးအလုပ်လုပ်ပေးပါ